မော်ဒန်နေ့ 1B ရဲ့ဘတ်စကားဟောင်းတွေစားလက်စစ်ဘတ်စကား EB ဘတ်စတွေအစားတို့ပြည့်စွက်နိုင်အောင်ဆောင်ရွက်သွားဖို့ရှိရလို့ WIRDC မှသိရပါတယ်။လက်တလုံးမှာတော့အဲ့ဒီလိုဆောင်ရွက်နိုင်ဖို့ကနေဝင်နေတဲ့စစ်တမ်းတွေကောက်ယူနေတဲ့အဆင့်ပဲရှိသေးပြီးလက်စစ်ဘတ်စကား EB ဘတ်စတွေတင်သွင်းမပုံတင်သားတာတွေမရှိသေးဘူးလို့ဆိုပါတယ်။လက်စစ်ဘတ်စကား EB ဘတ်စတွေအစားတို့ပြည့်စွက်နိုင်ရေးဆောင်ရွက်ဖို့ရှိလာတဲ့ပတ်သက်လို့ရခိုင်တိုင်းဒေသကြီးပုဂ္ဂလိကတည်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီ WIRDC မှတွက်ဖက်အတွင်းမှုဦးလျံကျင့်မှန်ကအခုလိုပြောပြထားပါတယ်။ဆောင်ရွက်လုပ်မယ်ဟုတ်ကဲ့ကျွန်တော်တို့လက်ရှိဒီကျဲတွေရဲ့ idea scheme တွေနော်အဲ့ဒီမှာ model နေလာတယ်ပါလို့နော်တတိယအစားထိုးပြီးတော့ထုတ်ပေါ်မှာနော်ဒီ safety company တွေရဲ့ကျွန်တော်တို့ကနော်အဲ့လိုမျိုးလက်ရှိတအားရနိုင်တဲ့အခြေအနေတွေပေါ်မှာမြင်ကြည့်ပြီးတော့နော်ရင်းရဝန်ကြီးပြီးဆောင်မယ်နော် charging station တွေပြီးဆောင်မယ်နော်ဒီ line ဒီပိုင်းတွေနော် bay line မှာလုပ်တင်တယ်နော်ဒီစမ်းတက်တဲ့အလုပ်လုပ်တော့နော်စမ်းတက်ပြီးတော့လုပ်မှာနော်တတိပြည့်နဲ့လုပ်တော့မှာလက်တလောမှာလက်စစ်ဘတ်စကာ EB ဘတ်တွေတင်သွင်းမဲ့ကုမ္ပဏီတွေနဲ့ဆွေးနွေးနေတာမျိုးတော့ရှိတယ်လို့ဆိုပါတယ်အနာဂတ်မှာ Modern နဲ့ 1B ရဲ့ဘတ်စကာတွေရေအိုရောင်းတွေစားလက်စစ်ဘတ်စကာ EB ဘတ်တွေနဲ့အစားတို့ပြည့်စွက်နိုင်မှုရည်မှန်းဆောင်ရွက်နေပြီးစစ်တမ်းကောက်ယူတာ Pilot Project တွေဆောင်ရွက်တာတွေကိုဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့ပြောပါတယ်လက်စစ်ဘတ်စကာ EB ဘတ်တွေပြည့်စွက်နိုင်မှုစနစ်တကျဆောင်ရွက်ဖို့ရှိပြီးလက်စစ်ပြည်ရရှိမှုအခြေအနေနဲ့အာသွေးမဲ့နေရာတွေတည်ဆောက်ဖို့နဲ့လက်စစ်ဘတ်စကာ EB ဘတ်တွေပြည့်စွက်နိုင်မဲ့ရင်းလိုင်းတွေရွေးချယ်သွားဖို့ကိုဖြည်းဖြည်းချင်းစနစ်တကျစီစဉ်ဆောင်ရွက်သွားဖို့ရှိတယ်လို့သိရပါတယ်ခင်ဗျာ